Refreshing to a prison, the prison ဖြတ်ပြီးတော့မှเนาะအလင်းလန်းလေးကသွားတဲ့အချိန်မှာတဲ့ကျတော့ဘယ်လိုအလင်းရိုင်သွားလဲအဲ့ဒါလေးကိုဆက်နေတာเนาะအဲ့တော့ prison ဆိုတာပါလဲ prison ဆိုတာတဲ့ transparent object เนาะအလင်းထုတ်ဖောက်ဝင်ရောက်နိုင်တဲ့ဝတ္ထုပစ္စည်းတစ်ခုဖြစ်ပြီးတော့ usually made of glass เนาะများသောအားဖြင့်ဖန်နဲ့ပြုလုပ်ထားတာဖြစ်တယ်ပြီးတော့ it has two plain surface เนาะသူမှာဒီမျက်နှာပြင် plain surface နှစ်ခုပါတယ်ပေါ့เนาะမျက်နှာပြင်အချောနှစ်ခုပါပြီးတော့မှတဲ့သူတို့နှစ်ခုကခုနဲ့တခုပါဖြစ်နေလဲဆိုရင် incline to each other အဲ့ဒါလေးကဒီဘင်းနှစ်ဖက်ပဲเนาะဒီဘင်းကြီး plane surface နှစ်ခုပါရောမှာတို့ကခုနဲ့တခုထောက်ပြီးတော့မှစောင်းတာเนาะ incline ဖြစ်နေလဲအဲ့တော့ figure မှာ refreshing to เนาะ refreshing by a prison ကိုပြထားတယ်ပေါ့ပုံလေးเนาะကြောက်ကြဲတော့ဒီမျက်နှာသားလေးနှစ်ဖက်ရဲ့เนาะစောင်းတဲ့မျက်နှာသားလေးနှစ်ဖက်အောက်က base ရဲ့ပေါ့เนาะအဲ့ဒီ three gun bomb prison down လေးအဲ့တော့ဒီမှာသူ့ရဲ့ဒီဘက်ကเนาะအနားတစ်ဖက်ကိုကျတော့အလင်းရိုက်မယ်ရိုက်တဲ့ချိန်ကျရင်ရိုက်တဲ့နေရာလေးမှာ normal လေးထောင်ပြီးတော့မှသူကခြေကဒီဘက်ကလေထဲကနေပြီးတော့မှဒီဘက်က glass ထဲကိုဝင်มาဝင်มาတော့ glass ကလေထဲပါဖြစ်လေ refracting index များလေเนาะညာတော့ကျတော့သူက normal ဘက်ကိုကတ်ရိုက်မယ်ဆိုတော့ဒီဘက်ကိုစောင်းဝင်ရိုက်မယ်ရိုက်လိုက်ပြီးတော့မှဒီဘက်ကသူကတစ်ခါဒီဘက်မျက်နှာသားလေးအတွက်ရိုက်တော့ရိုက်လဲနှမ်းလေးပြန်ဖြစ်ပြီးတော့မှကျန်မှာနော်မယ်ထောင်းပြီးတော့ဒီဘက်ကိုအလင်းပြန်ရိုက်ပေါ့အဲ့တော့ဒီမှာကျတော့ glass ကနေအဲကိုပြန်ထွက်တာဆိုတော့သူကဘာဖြစ်မှာလဲ refracting index ကအဲက median က glass ထက်သူကနည်းတယ်ပေါ့နော် optical density နည်းတော့ခြေတော့ကအလင်းကရိုင်းလင်းတန်းလေးပြီးကျဲ့တယ်မသွားတော့ဘဲနဲ့ဘယ်လိုလဲ normal နဲ့ဝေးရဘက်ကိုရိုက်အဲ့တော့ဒီရိုင်းလင်းတန်းလေးနဲ့နော်ရိုက်ဒီရိုက်လင်းတန်းလေးရပေါ့နော်ဒီဘက်ကထွက်လင်းတန်းလေးရနှစ်ခုတဲ့ dotted line နဲ့ဆက်ဆွဲလိုက်လို့ရှိရင်ဒါကြတော့အရှိကဟို4000ဖန်တုံးလေးမှာစမ်းလို့ပဲစမ်းတယ်လို့ပဲပေါ့နော်ဒီရိုက်လင်းတန်းလေးရဲ့သွားကျင်တဲ့ direction နဲ့နော်ရိုက်လင်းထွက်လင်းတန်းလေးကစောင်းသွားတဲ့ direction ကဘလောက်တွေ့ွားလဲဆိုရင် lateral displacement d ကိုရှာခဲ့တယ်လို့ပဲဒီမှာ prison မှာလည်းခြေတော့ကနော်ဒီတွေ့သွားတဲ့တွေ့တောင်းပေါ့နော်တွေ့တောင်းလေးကိုခြေတော့ရှာပြရမယ် deviation လို့ခေါ်နော်အမှန်ဒီရိုက်တဲ့ရိုက်လင်းတန်းလေးကဒီဘက်တဲ့လေကိုသွားကျင်တာအဲ့မဲ့ prison တုံးလေးကိုကြားမှာခံလိုက်တော့ prison တုံးလေးကနေမှာတဆင့်လင်းတန်းလေးကလင်းနေရိုင်ပြီးတော့မှပြန်ပြီးထွက်လာတဲ့အချိန်မှာသူကဒီဘက်ကိုသွားခဲ့တဲ့ direction ကအဲ့တော့သူ့ကိုနောက်ပြန်လေးဆွဲလိုက်တဲ့အချိန်မှာသွားကျင်တဲ့နော် direction လေးပြီးဒီတဲတဲကနေတော့မှဒီဘက်ထိရိုင်လာတော့အဲ့ကြားတောင်လေးနော်သူ့ရီသွားတဲ့ကြားတောင်လေးကိုကျတော့ဟာ deviation လို့ခေါ်နော် deviation angle လေးကဘယ်လောက်လဲဆိုတာဟိုဒီမှာ data တောင်းရတယ်နော်အဲ့တော့ angle of deviation ကဘယ်လောက်ရှိလဲဆိုပြီးတော့မှအဲ့ prison တုံးလေးမှာဒေတာရှာရတယ်နော်။ Okay, help me set ya. နော်။အဲ့တော့ angle A က no as angle of prison. prison နှုံးလေးရထိတ်တောင်လေးကျတော့ angle A လို့ထားမယ်။ BC လေးကို base လို့ထားမယ်နော်။အဲ့တော့ incident ray OB လေးက refracted နော် along PQ. နော် OB လေးက incident ray လေးကအနားတစ်ဖက်ကိုလိုက်ရိုက်မယ်။ပြီးတော့ PQ အနေနဲ့သူကအလင်းရိုင်တော့မှဖြစ်တယ်နော် prison ထဲမှာ။ပြီးတော့သူကဘယ်ကိုပြန်ထွက်သွားမလဲ။မျက်နှာပြင် AC လေးကနေပြီးတော့မှ QR လမ်းကြောင်းလေးတစ်လျှောက်တိုင်းသူကပြန်ထွက်လာမှဖြစ်တယ်။အဲ့တော့ AB ဆိုတာ incident surface ဖြစ်ပြီးတော့ AC ကတော့ emergent surface ဖြစ်တယ်ပေါ့သူကဒီနှစ်ခုနော်။အဲ emergent ray QR လေးက directed towards the base နော်။အများတန်း prison နှုံးထဲမှာကျတော့အလင်းရိုက်လို့ရှိရင်မျက်နှာပြင်တစ်ဖက်ကိုအလင်းရိုက်ရင်သူက base ဘက်ကိုပဲအများတန်းအလင်းရိုက်ရမှာဒါလေ။ဘာဖြစ်လို့လဲဒီမှာ optical density မတူဘူးလေ glass ကနေအဲ့ကိုထက်တော့normal ကနေဝေးရအောင်ရိုင်းနေဆိုတော့ဘယ် down ဘလောက်နဲ့ပဲရိုက်ရိုက်ဒီဘက်က emergent ray ဆိုပြီးအနည်းငယ်ဒီ base ရှိတဲ့မျက်နှာစာလေးဘက်ကနော်အနားလေးဘက်ကိုသူကအလင်းရိုင်းမှဖြစ်တယ်နော်အဲ့ဒါလေးပေါ့ကဲအဲ့တော့ OPQR ဆိုတာတဲ့နော် head of light traveling through the prison နော်အဲ့တော့ဒါလေးက OPQR ဆိုတဲ့ဒီဆက်သွယ်ဒီလမ်းကြောင်းလေးဟာပေါ့နော် prison တုံးကိုအလင်းကဖြတ်သွားတဲ့အချိန်မှာရှိတဲ့ဒါအလင်းရဲ့သွားရလမ်းကြောင်းလေးဖြစ်တယ်လို့ပြောတာအဲ့တော့ principle of reversibility of light เนาะအဲ့တော့ကျတော့အလင်းပြောင်းပြန်နေရမှာတော့တရားရကျတော့ဟာဒီ raising incident at the AC က AC R2 it will travel along PR2B เนาะအဲ့တော့ကျတော့ reversibility of light ဆိုရင်ကျတော့ဘာလုပ်မလဲလာတဲ့အလင်းတန်းကိုပြောင်းပြန်သွားကြည့်เนาะအဲ့တော့အရင်တိုင်းမဲ့ R ဘက်ကနေပြောင်းမှာ R2 တိုင်းအလင်းရိုက်လိုက်ရင်လည်းသူက 2B တိုင်းအလင်းရိုက်ပြီးတော့မှ PO တိုင်းသူကပြောင်းပြန်ပြန်ထွက်လာမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့လမ်းကြောင်းလေးကပြောင်းပြန်ဖြစ်သွားမယ်ပေါ့ဒီမှာနော်အဲ့တော့ incident ray OB after refreshing to the prison ကအိမ်မှာဆက်လာတဲ့ QR and direction of OB နော်
အဲ့တော့ဒါလေးကကျတော့ခုနကပြောင်းမြန်တဲ့ကျတော့လမ်းကြောင်းလေးကိုအလင်းတန်းလေးကိုအလင်းရိုက်ကြည့်လိုက်လို့ရှိရင်လေဒီ direction ကပြောင်းမြန်အတိုင်းပဲငါတို့ဒါလာရလမ်းကြောင်းလေးအတိုင်းပြောင်းမြန်ပြန်ဖတ်သွားမှာတွေ့ရနော်အဲ့တော့အဲ့ဒါကြောင့်မလို့တဲ့နော်နောက်တစ်ခါ incident reop လေးနဲ့ no sorry ဒါလေးကနော် incident reop လေးနဲ့နော် refreshing through the present image along the jua နော် op လေးဟာတဲ့နော် present လေးကိုဖြတ်ပြီးရခြင်းမှာ jua ဖြစ်နေသူကဘာဖြစ်သွားမှာလဲအလင်းကပြန်ထွက်သွားမှာဖြစ်တယ်အဲ့တော့သူတို့နှစ်ခု op နဲ့ jua က op လေးက jua ဖြစ်နေသူက deviate ဖြစ်သွားနော်သွားခြင်းနဲ့ direction လေးကလေဒီတဲ့တဲ့ကိုသူကအမှန်သွားခြင်းနော်တဲ့တဲ့မဟုတ်ဘဲနဲ့ဒီဘက်ကိုအောက်ခြေဘက်ကိုဒီဘက်ကိုယာယီထွက်သွားတော့အဲ့သူတို့ကတဲ့နော်ဒီကြောင်လေးကမဖြစ်သွားလဲလမ်းကြောင်လေးကတွေ့ဖဲသွားတယ်ပေါ့နော်ဒီဘေးဖြစ်သွားတယ်အဲ့ဒါလေးကိုဘာလို့ခေါ်လဲဆိုရင် deviation of light by the present present တော့ကြောင့်အလင်းကမှလည်းတွေ့ဖဲသွားတယ်ပေါ့ direction တွေ့ဖဲသွားတယ်လို့ပြောတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျတော့ oh sorry present တော့ဥစ္စာခုနကနော်ပုံရဲ့ deviation တွေတော့ကိုယ်အောင်ကြည့်လိုက် angular deviation ဆိုတာကျတော့ခုနကလေရိုက်လင်းတန်းနဲ့နော်ထွက်လင်းတန်းနဲ့နှစ်ခုကြားထဲမှာရှိနေတဲ့နော် down လေးကိုပြောတာဖြစ်တယ်နောက်ပြန်လေးဆွဲလိုက်ပြီးတော့နော်အဲ့ down လေးကိုတွေ့သွားတဲ့ down လေးကိုပြောတာဖြစ်တယ်အဲ့ဒီတွေ့ down လေးကဘယ်လောက်လဲဘာခေါ်တာလဲဆိုရင်ね between the angle d နဲ့ပြပြီးတော့ between the direction incident ray op နဲ့ emergent ray qr နဲ့နှစ်ခုရဲ့ကြားမှာရှိနေတဲ့ down လေးကို angular deviation လို့ကျတော့ခေါ်တယ်နော်အဲ့တော့ angular incident I ရတဲ့ I is very I ကိုမျိုးမျိုးပြောင်းပြီးချက်တော့ရိုက်တယ်เนาะအလင်းတန်းလေးကို present တော့ရဲ့เนาะဒီ AB အနားဘက်ကလေးပေါ့အဲ့တော့ angular deviation ကလည်းလိုက်ပြီးတော့ပါရှင်မယ်လိုက်ပြောင်းမှာပေါ့သူကเนาะဆယ်တော့ incident angle လေးကိုပြောင်းပြီးရိုက်ခြင်း emergent angle လေးတွေကလည်းမျိုးမျိုးပြောင်းပြီးထွက်အဲ့ဒါဆိုရင်ဆယ်တော့ angular deviation ကလည်းအမျိုးမျိုးလိုက်ပြောင်းမယ်ပေါ့เนาะအဲ့တော့ရလာတဲ့ angular deviation ကိုတဲ့เนาะ IO တိုးလိုက်ရင်တဲ့ angular deviation တစ်ဖြည်းဖြည်းနဲ့ decrease ဖြစ်လာပြီးတော့တနည်းရာရာရောက်တဲ့အချိန်တိုင်း angular deviation က minimum value ကိုရောက်တော့မှရောက်သွားမှဖြစ်တယ်။အဲ့တော့ minimum value ဆိုရောက်သွားပြီးတဲ့တက္ကလာမှာသူကနောက်ထပ်ဆက်ပြီးတော့မှ angular incident ကိုတိုးပြီးတော့မှခြေတော့ရိုက်နေအလင်းရိုက်တော့ level နော်အဲ့ minimum value ရဲ့နော်ကျော်တဲ့နော်ထပ်တောင်းလေးတွေကထပ်ပြီးတော့မှဖြစ်လာနိုင်မယ်။အဲ့တော့အဲ့ဒါလေးကကြာပါလဲဆိုရင်ပြန်ပြီးတော့သူ့ရဲ့ဒီလေ angular deviation ကဘာဖြစ်လာမှာလဲဆိုရင်တိုးလာမှာဖြစ်တယ်အဲ့တော့ပြောချင်တာ present တော့မှကျတော့အလင်းရိုက်တယ်ဆိုရင်ပထမဦးဆုံးကျတော့ရိုက်တဲ့ရိုက်လင်းတန်းလေးကြောင့်ထွက်လာတဲ့ဒီ angular deviation လေးတွေอ่ะเนาะအဲပုံဟိုလေ minimum values တစ်ခုကိုရောက်သွားပြီးရင်သူကဘာဖြစ်လဲဆိုရင်ပထမသူကအလင်းဒီ deviation လေးကတစ်ဖြည်းဖြည်းနဲ့နည်းလာเนาะ decrease ဖြစ်လာเนาะ IO တိုးလိုက်လေတိုးလိုက်လေသူကတစ်ဖြည်းဖြည်းနဲ့ decrease ဖြစ်လာတယ်ဒါပေမဲ့ minimum value ကိုရောက်ပြရတဲ့ကာလမှာဆက်ပြီးတော့မှ IO တိုးပြီးတော့မှเนาะ incident angle ကိုတိုးပြီးတော့မှဒီလင်းတန်းလေးကိုရိုက်တာပဲဒါပေမဲ့ angular deviation ကပြန်ဆက်ပြီးတော့မှပြန်တိုးလာပြန်မြို့မှတိုးလာတာတို့ရနော်သူကအဲ့ဒါလေးကကျတော့လက်တွေ့ခံနေမှာသူ present တုံးလေးကိုနော်အလင်းရိုက်ရင်ဥပမာဟို20 30 40အဲ့လောက်ဥပမာပြန်ရိုက်နေတယ်40လောက်ပြန်ရိုက်တယ်ဆိုရင်သူက angular minimum deviation လေးကအဲ့ဒီ39 40 40ပြန်အပတ်ဝန်းကျင်လောက်တိုင်းသူက minimum deviation ရဟော45 50ဒါမှမဟုတ်ရင်45လောက်ပေါ့နော်အဲ့တော့30ကို40နဲ့45 42 43အဲ့ပတ်ဝန်းကျင်တော့မှာ angle minimum deviation လေးဖြစ်เนาะပြီးလို့ရှိရင်ဆက်ပြီးတော့မှာဥမာ60 90 80ဆက်ပြီးတော့မှာเนาะဒီ present တုံးလေးကိုပဲအလင်းရိုက်တဲ့ခြင်းကသူကတဖြည်းဖြည်းနဲ့ဒီ angle deviation လေးကပြန်တိုးလာတာဖြစ်တယ်เนาะ data လေးပြ data ကောက်ပြီးတော့အဲ့တော့အဲ့ဒီရလာတဲ့ data ကိုကောက်ပြီးတော့မှာ graph ဆွဲလိုက်တာပေါ့เนาะအဲ့ဒီ i နဲ့เนาะ d နဲ့တန်ဖိုးလေးကို data အတိုင်းတိုင်းပြီးတော့မှာလေ graph ကိုဆွဲလိုက်လို့ရှိရင်ခုနကဒီ present တုံးလေးဆွဲတဲ့အတိုင်းပဲเนาะကျတော့ data ကောက်ပါတယ်ပြီးတော့အဲ့မှာ DIND graph လေးကိုကျတော့ graph မှာသွားဆွဲလိုက်တာပေါ့ရလာတဲ့ data မျိုးကိုဆွဲလိုက်တဲ့အချိန်ကျဒီလိုမျိုး parabola ပုံလေးထွက်တာတွေ့ရเนาะအဲ့လို parabola ပုံလေးထွက်လာတဲ့အချိန်မှာထိပ်ဆုံးက parabola လေးရဲ့နိမ့်ဆုံးတော့ပိုင်းလေးကိုကျတော့ဘာလို့ခေါ်လဲဆိုရင် angle of minimum deviation เนาะ angle of minimum deviation လို့ခေါ်တယ်အဲ့ဒါလေးကိုသင်္ကေတအချင်း DM လို့ပြနော်အဲ့တော့ angular incident က equal to the angular emergent နော် when the angular deviation minimum နော်အဲ့တော့ဘယ်အချိန်မှာလဲ angular deviation က minimum ဖြစ်တဲ့အချိန်ကြားလို့ရှိရင်နဲ့နော်ဒီ present တုံးမှာအလင်းရိုက်တဲ့ angular incident နဲ့နော်ဒီ angular emergent မှာတဲ့လာပြီးတော့မှတစ်ထပ်တည်းကျသွားတယ်တူသွားတယ်ပေါ့နော်အဲ့လိုတူသွားတဲ့အချိန်မှာရှိနေတော့နော် angular ဒီ deviation angle ဒီ minimum ဖြစ်တယ်အဲ့တော့ဥပမာအပြင်ပြောမယ်ဆိုရင်ရိုက်တောင်းလေးက
နာတကျပြောဆိုနော်ခမန်းကြီး39လောက်ဖြစ်တယ်ဆိုလို့ရှိရင်ထပ်တောင်းလေးရလဲဒီမှာပါချက်မှာလဲ39နဲ့ပဲထွက်လိုက်မယ်အဲ့ဒါဆိုရင်အဲ့ဒီတောင်းမီအန်ကဲရောမီနီမမ်ဒီဗီရှင်းပေါ့45မှာထွက်ရင်လဲ45ပေါ့နော်အဲ့ဒါလေးကလက်တွေ့ဆန်းတဲ့ချက်မှာကျတော့တိုင်းကြည့်လိုက်တာနဲ့ပြီနော်အဲ့တော့တိုင်းတာပုံလေးကလက်တွေ့ဆန်းတဲ့ချက်မှာဒီအရှိမခုနဆွဲထားရဲ့ပုံလေးတိုင်းမှာကျတော့ present တုံးလေးကိုဒီတဲ့စက္ကူလေးပေါ်မှာချပြီးတော့ present ပုံလေးဆွဲရောမှာပင်လေးတွေနဲ့ထောက်ပြီးတော့တိုင်းရနော်အဲ့တော့ဒီမှာကြည့်လိုက်ဒါလေးကကျတော့ကျတော့လက်တွေ့ဆန်းတဲ့ချက်နော်ဒီ present တုံးလေးကိုဆရွက်ဖြူလေးပေါ်တင်ပြီးလို့ရှိရင်ကျတော့ဘာလုပ်မလဲအဲ့ဒီဒီဘက်ကနော်တင်ထားတဲ့ဆရွက်ဖြူလေးပေါ်မှာ present တုံးသတိကံလေးကိုအရင်ဆွဲလိုက်ဆွဲပြီး present တုံးလေးကိုတင်ပြီးမှကျတော့ဒီမှာပင်လေးနဲ့ထောက်နော်ကိုယ်အလင်းရိုက်မဲ့နေရာလေးကိုပင်လေးနဲ့ထောက်ထောက်ပြီးလို့ရှိရင်အဲ့မှာဆောက်ရခြင်း present တုံးလေးကိုခဏဖယ်ပြီးတော့မှစက်ဝိုင်းချမ်းလေးနဲ့ပေါ့ဒီနားနဲ့စက်ဝိုင်းချမ်းလေးနဲ့လာပြီးတော့မှတိုင်မယ်angle normal လေးကိုဆွဲပြီးရင် angle incident ကိုဘယ်လောက်ရိုက်မလဲပေါ့ကိုရိုက်ချင်တဲ့ angle လေးကိုတိုင်30နဲ့ရိုက်မယ်ဆို30 50နဲ့ရိုက်မယ်ဆို50တိုင်ပြီးလို့ရှိရင်ဘာလောက်မလဲဒီဘာလဲဒီအပြားလေးဟိုကဘာလဲဒီစဝိုင်းချမ်းလေးကိုဖယ်ပြီးလို့ရှိရင် present တုံးလေးကိုပြန်တင်ပြီးဘာလောက်လဲကျတော့ပင်အပ်လေးထောက်တာနော်ပင်အပ်လေးကိုတဲ့တဲ့လေးထောက်မင်းဒီဘက်ဘေးကနေကြည့်ရနော်ဒီဘက်ဘေးလေးကနေလှမ်းကြည့်တန်းကြည့်တဲ့အချိန်ကျရင်အဲ့ဒီပင်အပ်လေးနဲ့နောက်ထပ်နော်တစ်ထပ်သေးကြတဲ့ပင်အပ်လေးကိုတက်နေရမှာထက်ထောက်နော်အဲကိုယ့်လက်ထဲမှာပင်အပ်လေးတစ်ချောင်းလိုက်ဒီနားလေးမှာပင်အပ်လေးတစ်ချောင်းထောက်ဒီနားလေးမှာပင်အပ်လေးတစ်ချောင်းထောက်ချီရှုတဲ့သူရဲ့မျက်လုံးထဲမှာဒီပင်အပ်ကထောက်ထားတာနှစ်ချောင်းဒါပေမဲ့အဲ့ဒီပင်အပ်နှစ်ချောင်းတစ်ချောင်းနဲ့လို့မြင်နော်တစ်ချောင်းနဲ့လို့မြင်တဲ့နေရာမှာကျတော့ဒီဘက်ကပင်အပ်လေးကိုထိုးရမယ်ကဲပြီးလို့ရှိရင်ဒီ present တော့ကိုနော်ကျော်ပြီးတော့နောက်ထပ်ပင်အပ်လေးတစ်ချောင်းကျတော့ဒီဘက်မျက်နှာစာလေးမှာထပ်ထိုးနော်အဲ့တော့ဒီဘက်မျက်နှာစာ AC မျက်နှာစာလေးမှာထိုးတဲ့ပင်အပ်ကလေးတစ်ချောင်းရယ်နော်ပင်အပ်လေးရယ်ဒီမှာဒီဘက်ကမျက်နှာစာလေးမှာ AB မျက်နှာစာလေးမှာထောက်ထားတဲ့ပင်အပ်လေးရယ်ဒီကနောက်ထပ်တစ်ချောင်းထောက်ထားတဲ့ပင်အပ်လေးရယ်အားလုံးက3ချောင်းတွဲပြီးတော့မှကျတော့ပင်အပ်တစ်ချောင်းနဲ့လို့မြင်တဲ့နေရာကိုထောက်အားလုံးကိုကြည့်လိုက်လို့ရှိရင်ကျတော့မျက်လုံးထဲမှာပင်အပ်ကတစ်ချောင်းနဲ့မြင်တာဒါပေမဲ့အဲ့ဒီပင်အပ်က3ချောင်းထက်နော်အဲ့လိုပဲဆက်ကြည့်ပြီးတော့နောက်ထပ်ပင်အပ်လေနောက်လေးချောင်းမြောက်ပင်အပ်ကလေးကိုလည်းဒီဘက်လေးမှာထပ်ထောင်မယ်အဲ့ဒါလေးကလည်းအဲ့ဒီပင်အပ်ကလေးကလည်းဒီပင်အပ်၃ချောင်းနဲ့တစ်ထပ်သေးကျနေတယ်ဆိုပြီးတော့မှကျတော့မျက်လုံးထဲမှာမြင်ရနော်မြင်နေတဲ့နေရာလေးကိုထောက်မြင်နေတဲ့ပင်နေရာလေးကိုပင်အပ်နဲ့ထိုးလိုက်တော့အဲ့ထိုးပြီးလို့ရှိရင်ကျတော့ဘာလုပ်မလဲကိုဒီကနေကြည့်လိုက်လို့ပင်အပ်လေးချောင်းလုံးတစ်ထပ်သေးကျနေပြီပင်အပ်လေးချောင်းကလေးချောင်းလုံးမမြင်တော့တစ်ချောင်းနဲ့ပဲလို့မြင်ပြီဆိုလို့ရှိရင်အဲ့ဒီနေရာအဲ့ဒီမှာဒီ present down လေးကိုပြန်ဖယ်လိုက်တယ်ဖယ်ပြီးတော့မှခုနကပင်အပ်ထောက်ထားတဲ့ပင်အပ်လေးတွေကိုဖယ်ပြီးတော့မှအပေါက်ကလေးတွေကိုအဲ့ဒီထောက်ထားတဲ့အပေါက်ကလေးတွေကိုပင်အပ်ပေါက်ကလေးတွေကိုဆက်ဆွဲလိုက်တာဆက်ဆွဲလိုက်လို့ရှိရင်ဒီ present ဘရုံးကိုဖြတ်သွားတဲ့ race line ရဲ့တွားရလမ်းကြောင်းလေးနော်အဲလက်တွေ့ဆန်တဲ့ချက်မှအဲ့လိုထောက်အဲ့လိုတိုင်နော်တိုင်ပြီးလို့ရှိရင်ကျတော့ရလာတဲ့ဒီ race တွားတဲ့လမ်းကြောင်းလေးကိုမှဒီ dotted line လေးတွေနဲ့နောက်ပြန်ဆွဲလိုက်ရင် angle of deviation ကိုဒီနေရာလေးမှာပါလို့ဒီဘက်လေးကိုအောက်ခြေလေးကြိုက်တော့မှဒီကနေပြောမှကျတော့စက်ဝိုင်းချမ်းလေးနဲ့ထောက်ပြောမှ angle of deviation ကိုဒီကနေဒီကိုဖတ်နော် angle of deviation ဘယ်လောက်ရလဲဆိုဖတ်လိုက်တော့အဲ့မှာ in စီးတဲ့ angle ရဲ့တန်ဖိုးရဲ့ angle of deviation တန်ဖိုးလေးရဲ့ data တွေအရရပေါ့နော်အဲ့လို angle of in စီးရအမျိုးမျိုးပြောင်းပြောင်းမျိုးမှပင်ရကလေးနဲ့ထောက်ပြီးတိုင်းမယ်ဒီဘက်က angle of deviation လေးတွေကိုလည်းပြီးရင် set တိုင်းမယ်ဒါတိုင်းပြီးရလာတဲ့တန်ဖိုးလေးတွေကို grab ဆွဲလိုက်တော့ခုနက grab လေးနော် parabola ပုံလေးထွက်တယ်နော်အဲ့တော့အဲ့ထဲမှာမှအနိုင်ဆုံးတော့ပါရာဘိုလာပုံလေးရဲ့အခွက်ဆုံးတော့နေရာလေးပြီး angle of minimum deviation ပဲဒါလက်တွေ့ဆန်တဲ့ချက်ကနေတိုင်းနော်အဲ့တော့ဒီမှာကျ theory ကနေပြောရောမှ angle of minimum deviation ကိုသိပြီဆိုလို့ရှိရင်အဲ့ရနေမှတက်ဆင်မလုပ်မလဲဒီပေးထားတဲ့ present တော့ရ refracting index ကိုရှာတဲ့ပုံသေးနည်းလေးကိုပေါ်ထုတ်နော်ပေါ်ထုတ်မယ်ဆိုတော့ကျတော့ဒီမှာပေးချက်ကလေးကဘာလဲဆိုရင်တဲ့နော်အခုဒီမှာဆိုလို့ရှိရင်တဲ့နော်ဆွဲထားတဲ့ down ပေါ့နော်ကျတော့ဒီမှာကြည့်မယ် ABC ရနားလေးရဒီမှာနောက်တစ်ခါဒီနေရာလေးကိုတီလို့ထိုက်တဲ့ဒီစုံမက်ကလေးကိုနော်နောက်တစ်ခါဒီနေရာလေးကို S လို့ထားလိုက်တဲ့ဒါ P ဒါက Q ဟုတ်ပြီနော်အဲ့တော့သက်ဆိုင်ရာဒါ angle minimum deviation ဒီတောင်လေးကိုတီတာ1ဒီတောင်ကတီတာ2ဒီဘက်က R1 ဒီဘက်က R2 နော်ဒါ I2 ဒါ I1 နော်ဒါတောင်လေးရတန်ဖိုးလေးမှတ်လိုက်ပြီးတော့ပထမအဆုံးဒီမှာကြည့်မယ်ဆိုရင်ね A နဲ့နော် down PSQ နဲ့နှစ်ခုပေါင်းခြင်းက180 degree ရှိနော် A နဲ့ down PS ဆိုတာ DP ပေါ့ DS နဲ့ပေါင်းရင်180 degree ရှိတယ်လေနော်အဲ့တော့ A ရဲ့ A ဟာဘာနဲ့ညီလဲ down PAQ နဲ့ညီလဲ PAQ ပါမလဲနော် PAQ နော်အော် PAQ ကို A လို့ပဲပြောမယ်ပေါ့ဒါပေါ့နော်အဲ့တော့ A ဆိုတာတဲ့ R1 + R2 နဲ့လည်းညီတယ်နော် A ဆိုတာဘာနဲ့ညီလဲ
R1 plus R2 နဲ့လည်းညီအဲ့တော့ R1 plus R2 နဲ့ A က R1 plus sorry เนาะ R1 plus R2 ရဲ့နောက်တစ်ခါကျတော့ဘာရလဲ A ရဲ့ဟောတော့ down PSG ရဲ့ပေါင်းလိုက်လို့ရှင်ကျတော့180ဒီဂရီရတာ A ရဲ့ညီရမဟုတ်ဘူးเนาะဒါလေးကတရိဂံလေးဒီ PSG တရိဂံလေးရဲ့အတွင်းနောက်သုံးကိုပေါင်းရ180နဲ့ညီအဲ့ဒီနောက်ခုကိုနှိုင်းရှင်ကြည့်လိုက်တော့ဘာနဲ့ညီပါလဲ A ဆိုတာ R1 plus R2 နဲ့ညီပါနော်ရမယ်နော်ဒါလေးဒါလေးကပထမဒီတရိဂံဒီ down ထိပ်တောင်လေးနဲ့ဒီဘက်တောင်လေးနှစ်ခုပေါင်းရလေအတွင်းတောင်နှစ်ခုပေါင်းရ180ဒီဂရီရှိတယ်ဆိုတဲ့ theory နော်နောက်တစ်ခါကျတော့ဒီမှာဒီတရိဂံလေး PSG ရဲ့အတွင်းတောင်သုံးခုပေါင်းရ180ဒီဂရီရှိတယ်အဲ့တော့ဒီ down နှစ်ခုကိုနှိုင်းရှင်ကြည့်လိုက်တော့ဒီ equation နဲ့ကြောင်နှိုင်းရှင်ကြည့်လိုက်တော့ A နဲ့ R1 plus R2 နဲ့ညီတယ် equation 1ကနော်အဲ့တော့ angle d ဆိုတာတဲ့ theta 1 plus theta 2ဖြစ်တယ် d ဆိုတာပရိက္ခဏတစ်ခုရဲ့အပြင်ဒေါက်နော်အဲ့ပရိက္ခဏတစ်ခုရဲ့အပြင်ဒေါက်ကအတွင်းနောက်နှစ်ခုပေါင်းခြင်းနဲ့ညီတယ်ဆိုတာဒီမှာနော် d ဆိုတာ theta 1 plus theta 2နဲ့ညီတယ်အဲ့တော့ theta 1ဆိုတာ i1 minus r2 ဖြစ်တယ်နော် theta 1ဘယ်မှာလဲကြည့်ရအောင် theta 1ဒီမှာနော် theta 1ဆိုတာတဲ့ i1 နဲ့ကနေပေါင်းလို့မလဲ r1 ကိုလုံးပါဒီမှာထိတ်ဆိုင်တောင်းလေထိတ်ဆိုင်တောင်းအောင်ထူလာဦးနော်အဲ့တော့ i1 နဲ့ r1 ကိုလုံးဝ theta 1ရမယ်တွေ့ရနော်အဲ့တော့နောက်တစ်ခါ theta 2ဆိုတာခုနအတိုင်းပဲ i2 ထဲကနေ r2 ကိုလောက်နော်အဲ့တော့ဒီနှစ်ခုကိုကျတော့ရှင်းလိုက်တော့ပေါ့နော်တစ်ချက်ကြည့်အောင် i1 plus r2 i2 i1 plus i2 ကို minus နော်နောက်တစ်ခါ r1 plus r2 လို့ equation လေးကိုပြင်ရေးလိုက်တယ်အဲ့တော့ i1 plus i2 ကိုဒီတိုင်းကြား r1 plus r2 ဆိုတာ a နဲ့ညီတယ်ဆိုတော့ a လေးကိုစားသွင်းလိုက်ဟုတ်ပြီနော်ရရနော်ကျတော့မမြင်ပြောနော်ကြော်သွားအဲ့တော့ i1 plus i2 ကဘာနဲ့တွဲနေမှာလဲ a plus d ဆိုတဲ့ equation ဖြစ်တယ်အဲ့တော့ဒီနေရာမှာ d ဆိုတာတကယ်လို့များ dm minimum တန်ဖိုးနော် minimum deviation တန်ဖိုးဖြစ်ခဲ့မယ်ဆိုရင်သူကဘာပြောတာလဲ incident angle နဲ့ emergent angle ကတူသွားပြီလို့ပြောတာလေအဲ့တော့ r1 နဲ့ r2 ကလည်းတူသွားပြီပေါ့နော်အဲ့တော့ဒီနေရာမှာတဲ့စနေလောရကျေရောနော်ဒါလေးကိုတွက်လိုက်တာနော် i1 နဲ့ i2 ကတူတယ်လို့ပြောထားတော့နော် i2 နဲ့ဒီဘက်က r1 နဲ့ r2 ကိုလည်းတူသွားပြီပေါ့နော်ဒါလေးကစနေလောနဲ့ညှိပြီးအောင်မှတွက်လိုက်တာဖြစ်တယ်အဲ့တော့ equation ဒီ equation လေးကနေပါရမလဲဆိုရင်တဲ့ 2r1 = to a ဖြစ်တယ်နော် 2r1 = to a ဖြစ်တယ်အဲ့တော့ဒီမှာ r1 နေရာမှာ r1 ကိုစားတယ်နော်ဒီမှာ r1 နဲ့မှာ r1 ကို2r1 ရတယ် 2r1 a ဖြစ်တယ်အဲ့တော့ r1 ဆိုတာ a by 2နဲ့နော်အဲ့လိုပဲ 2i1 ကဒီနေရာမှာနော် a plus dm ဖြစ်တယ် equation 2မှာစာတင်လိုက်တာနော် equation 2မှာစာတင်တယ်အဲ့တော့ i1 ဆိုတာဘာနဲ့ညီမှာလဲ a plus dm by 2နဲ့ညီအဲ့တော့မှကျတော့ဒီ Snell law ရ refractive index of the prism ကို n equal to sin i1 by နော် sin r1 နဲ့တွက်မယ်ဆိုလို့ရှိရင်ဒီနေရာမှာ i1 တန်ဖိုးနဲ့ခုန r1 တန်ဖိုးအစားသွင်းလိုက်တယ်။သွင်းလိုက်တော့ကျတော့ဒီ prism ရဲ့ refractive index ကိုရှာတဲ့ပုံလေးနှိထွက်လိုက်နော်အဲ့တော့ဒီနေရာမှာလေ sin ad by ad plus dm by 2ရဲ့အဲ့ဒါ sin a by 2ရဲ့ဟုတ်ပြီနော်အဲ့ prism တုံးတတုံးရဲ့ refractive index ရှာတဲ့ပုံလေးနှိဆိုလို့ရင်ဒါနဲ့တွေ့လေကျတော့ဟိုအရှိရာဥစ္စာနဲ့မတူဘူးပေါ့နော်အဲ့ဒီနေရာမှာ n ကတော့ refractive index เนาะ a က angle of prism dm က minimum deviation n က minimum deviation เนาะအဲ့တော့ refractive index of the prism material can be calculated this formula လေเนาะ if the angle of prism က a minimum deviation dm လို့ကျန်ရယူပြီးတော့မှာဒီနေရာမှာပေးထားမယ်เนาะ a နဲ့ dm နဲ့တိတယ်ဆိုရင်ဘာအောင်ရှာလို့ရမလဲ angle တော့ mini about refractive index of prism ကိုကျန်ရရှာလို့ရမယ်เนาะအဲ့ဒါလေးအဆင်ပြေမယ်เนาะကိုကြော်လိုက်ပါမယ်။ဒါလေးက formula derivation လေးပါ။အဲ့တော့ same application of total internal reflection ဆိုကျတော့เนาะ prism တုံးမှာလည်းเนาะ total internal reflection ရှိတာဖြစ်တယ်เนาะဘယ်နေရာမှာလဲ total internal reflection ကိုဘယ်နေရာဒီမှာသုံးတာလဲเนาะအဲ့ refractive index of glass က 1.5 critical angle က42ရှိတယ်เนาะအဲ့ဒါလေးက data တိုင်းတာဒီလားเนาะအဲ့တော့အဲ့မှာ total internal reflection ဘယ်အချိန်မှာဖြစ်မှာဘယ်အချိန်မှာဖြစ်မှာလဲ refractive index က 1.5 critical angle က42ဖြစ်တယ်ဆိုတော့ total internal reflection ဘယ်အချိန်မှာဖြစ်မှာ total internal reflection ဖြစ်တယ်ဆိုတာဘယ်လိုမျိုးအချိန်မှာဖြစ်လဲ
critical anger ဆိုတာကဘယ်အချိန်မှာခေါ်တာလဲဆိုရင်နဲ့အာတန်ဖို့နော် refracted anger ပေါ့နော် anger refraction 90 degree ကိုပေးတော့ down နော်အဲ့ anger ရော incident ကိုကျတော့ I လို့မခေါ်တော့ IC လို့ပြောင်းပေါ့နော်အဲ့တော့ angle refraction က90 degree ဆိုရင်သူကပေါ့ဒီပေါ့လေ boundary ပေါ်မှာသူကရင်းယိုင်သွားနော်အဲ့တော့ကျတို့က angle တော့နော်ဒီဗာလဲ critical angle ထက်ကြီးသော angle များနဲ့အလင်းရိုက်ခဲ့လို့ရှိရင် total internal reflection ဖြစ်တယ်နော်အဲ့တော့ total internal reflection ဖြစ်ခြင်း reflection ဖြစ်ခြင်းရင်ကျတို့ကဘာလို့မှာလဲ angle တော့ critical angle ကိုကျတို့ကဘယ်လောက်လဲဆိုတာကိုအဲ့ဒီလေးပေးထားတဲ့ median ရဲ့ median မှာပေါ့နော်ไซเลนดันคริติคอลแองเกิลเนี่ยบลาวแล้วสัวเฉยตัวอินจิอ่ะเนาะเออไซเลนดันคริติคอลแองเกิลเนี่ยกูอ่ะ42 degree โหลตัวไปท่าได้เออ42 degree ว่าเพรเซนต์มาตัวดาเดต้าก็กอกท่าเนาะเออ42ဆိုတော့ရှင်โทเทนอินเทอร์เน็ตรีเฟลคชั่นဖြစ်ခြင်းเนาะเจอว่าบาลောက်มาเลยกูเนี่ยย้ายได้ย้ายดาวเนี่ย42 degree จะจี้ได้ดาวเนี่ยย้ายเนาะ42 degree จะจี้ได้ดาวเนี่ยย้ายมั้ยเออเจอว่าဒီมาอခုဆိုလို့ရှင်เนี่ยเนาะဒီ prison လုံးလေးမှာကျတော့ဗာ prison လုံးကိုသုံးပါလဲဆိုရင် 90 45 45 prison လုံးလေးကိုသုံးပါเนาะ 90 45 45ဆိုတော့ prison က3000ဒီသရီကံပုံလေအဲ down man သရီကံပုံ prison လုံးလေးကိုသုံးတာပေါ့အနားနှစ်ဖက်ညီတော့နှစ်ဖက်ညီเนาะနှစ်နားညီသရီကံလေးကိုသုံးမယ်အဲတော့နှစ်နားညီသရီကံလေး down တစ်တောင်းက90နောက်တောင်းနှစ်တောင်းက55 55ရှိတဲ့ prison လုံးလေးကိုသုံးမယ်နော်အဲ့တော့ပထမဦးဆုံးနဲ့အဲ့ဒီ prison တုံးလေးရဲ့ဘယ်ကိုသွားရောမှာနော် total internal reflection ဖြစ်ဖို့ရာအတွက်ဘယ်လိုပုံစံမျိုးရှိုက်မလဲပေါ့ဘယ်လိုပုံစံမျိုးအသုံးပြုမလဲဆိုရင်နဲ့နော် prison တုံးရဲ့ဒီအနားတစ်ဖက်ပေါ့နော်အနားနော်ဘေးအနားလေးတစ်ဖက်ကိုကျတော့ normally ဆိုတာ down mat ကျနော်အလင်းရိုက်နော် down mat ကျအလင်းရိုက်မယ်အဲ့ down mat ကျအလင်းရိုက်လိုက်တဲ့အချိန်မှာဒီ normal line အတိုင်း down mat ကျအလင်းရိုက်နေတော့ရိုက်လိုက်တော့down mat ja alin yai de so yin tu a blu thaw ma le no 90 degree 0 degree angle incident ne yai de so lo shin to the internal reflection prism ga de taya no 100% no light is reflected no taya ya khain no alin ne ya alin pyan thaw de no other reflecting surface reflect no only some of the light incident on that no a lo tu ro paw o de no alin လာရိုက်တဲ့အချိန်မှာ incident rate လိုက်တဲ့အချိန်မှာသူကအပြည့်အဝအလင်းပြန့်ခြင်းကိုပြုလုပ်ပေးလိုက်တယ်ပေါ့နော်အဲဒါလေးက90 45 45 prism ကိုသုံးတဲ့ total internal reflection ဖြစ်ဖို့ရာအတွက်နော်အဲ့တော့အဲ့ဒီ prism လေးကိုပထမသူကဒီဘက်ကနော်ဘေးနားလေးနှစ်ဖက်နဲ့ incline နားလေးနှစ်ဖက်နဲ့အရင်ရိုက်မယ်အထဲမှာ hypotenuse ပေါ့နော်ဒီဒေါမန်ကန်နားလေးကိုသူကရိုက်ပြီးတော့မှ total internal reflection ဖြစ်နော် when a ray in the air is incident normally on the side surface of the 90 45 45 angle prism เนาะအဲ့တော့ဘေးအနားလေးကနေစပြီးတော့မှလင်းတန်းလေးကိုရိုက်မယ်เนาะရိုက်တဲ့အချိန်မှာ deviation က90 degree ဖြစ်တာဟုတ်တယ်အဲ့တော့ကျတော့ deviation ဆိုတာ incident angle လေးနဲ့ဘာနဲ့တိုင်းပါလဲ incident angle နဲ့ emergent angle incident ray နဲ့ emergent ray နဲ့နှစ်ခုရဲ့ကြားမှာရှိတဲ့ down ပေါ့နော်နှစ်ခုရဲ့တွေ့သွားတဲ့ကြားမှာရှိတဲ့ down ဆိုအလင်းတန်းလေးကဒီဘက်တဲ့တဲ့သွားကျင်တာသူကဒီဘက်ကိုယိုင်သွားရဲ့ဆိုတော့ပြောမယ်ဆိုရင်ဒီဘက်ပေါ့နော်ဒီဘက်ပဲဖြစ်ဖြစ်ဒီဘက်ပဲဖြစ်ဖြစ်နော်တစ်ဖက်ကိုတိုင်လိုက်တဲ့ဆိုရင်သူကဒီမှာ90ရအဲ့တော့အနားဘက်လေးကယိုင်မယ်ဆိုရင်သူ့ရဲ့ angle ရော deviation ဒီ90 degree ရှိနော်တကယ်လို့များတဲ့ when the radar incident normally at the hypotenuse နော်ကျတော့မျက်နှာစာဒီတောင်းမှန်ကန်အနာဖြစ်နေတဲ့ဘက်ကနေပြီးတော့မှအလင်းတန်းလေးရိုက်မယ်ဆိုရင်တော့နော်ဝင်သွားတဲ့အလင်းတန်းလေးကဘလောက် deviation ဖြစ်မှာလဲဆိုရင် 180 degree deviation ဖြစ်မယ်ဟုတ်တယ်လေဒီမှာအလင်းတန်းလေးကဒီကနေဝင်လာမယ်ဒီဘက်အနာလေးရဲ့မျက်နှာစာကိုရိုက်မယ်90 degree deviation ဖြစ်ပြီးတော့ total internal reflection ဖြစ်မယ်နော်အဲ့တော့ဒီဘက်အနာလေးကိုအဲ့ဒီအလင်းတန်းလေးကပဲဒီဘက်နောက်ထပ်အနာလေးတစ်ခါကိုထပ်ရိုက်တယ်သူကလည်းဒီမှာနော်လာရိုက်တဲ့ down လေးက90 degree 45 degree နဲ့ရိုက်တော့ critical angle တက်ကြီးတယ်လေအဲ့တော့သူကတစ်ဖက်ကိုမထွက်သွားဘူးဘယ်ကိုပြန်လာမလဲအတွင်းဘက်ထဲကို total internal reflection ပြန်ဖြစ်ပြီးတော့မှဒီ normal လေးကမှအပြင်ဘက်ကိုပြန်ထွက်လာအဲ့တော့ incident rays လေးနဲ့ emergent rays လေးရဲ့နော်သွားတဲ့ direction က180 degree opposite direction ဖြစ်သွားတယ်ဟုတ်ပြီနော်လာတဲ့ direction ကဒီဘက်ကိုပြန်သွားတဲ့ direction ကဒီပြန်ထွက်လာတဲ့ direction ကဒီဘက်ကိုဆိုတော့ဒါ180 degree deviation ဖြစ်သွားတယ်เนาะဒီမှာ90 degree deviation ဖြစ်တယ်အဲ့တော့အနားလေးကိုရိုက်မှာလားเนาะဘေးအနားကနေစပြီးတော့အလင်းတန်းရိုက်တာကိုကြည့်မှာလား
ကောင်းမှန်ကန်အနာနဲ့လင်းရိုက်တာကိုကြည့်မှလားအဲ့ပေါ်မှာမူတည်တော့သူတို့ရဲ့ဒီပြေးရှင်းအငယ်လေးတွေကမတူเนาะအဲ့ဒါလေးတွေကိုလည်းခွဲပြီးတော့မှန်မယ်ရမယ်เนาะအဲ့တော့သုံးမဲ့ present ကဘာ present ကိုသုံးမှာလဲ90 45 45 present ကိုသုံးမှာဟုတ်ပြီเนาะအဲ့တော့အဲ့ဒီ90 45 45 present ကိုသုံးပြီးတော့ပဲကျန်တော့เนาะတကယ်ဘယ်လိုပုံရိပ်ကိုကြည့်မြင်ရတာလဲပေါ့เนาะလက်တွေ့အဲ့တော့ကျန်တော့ကြည့်ရှုသူကဒီဘက်ကနေကြည့်မယ်ပေါ့เนาะကြည့်ရှုသူကဒီဒါ site ကနေပြီးတော့ရိုက်တာเนาะဘေးနားလေးကနေရိုက်တာအဲ့တော့ထွက်လာတဲ့အလင်းတန်းလေးကဒီဘက်ကြည့်ရှုသူကကြည့်ရတဲ့အချိန်မှာဒီမှာရှိနေတဲ့ object ကိုဒီဘက်မှာလာမြင်ရနော် image ကိုဒီဘက်မြန်လောက်လာမြင်ရအဲ့နော်ဒီ present တော့ကနေမှာတက်ဆက်နော်အဲ့တော့ဒါလေးကကြတော့180 degree ပေါ့180 degree ကကျတော့ဒီဘက်ကနေကြည့်လို့ရှိရင်ဒီဘက်မှာရှိနေတဲ့ object ကိုကျတော့မြင်နိုင်တယ်ဟုတ်ပြီနော်သူကပြန်လင်းထွက်လင်းတဲ့လေးရဒီဘက်ကနေဒီဘက်ကမှာတက်ဆက်လာဆိုဟုတ်ပြီနော်ဒါလေးက image ပေါ့ပြတာ dotted line နဲ့ဆွဲပြီဟုတ်ပြီနော်ဒါလေးလည်းအလုပ်တာအဲ့တော့ဒါကနော် present တော့ကိုကျေရွာဒီလို present down လေးတွေကိုပမာထားလေ။ပမာသုံးတာတို့ရင်ငုတ်သင်းမောတို့ပါတော့နော်။အဲ့လိုမျိုးတွေမှာတက်ထားတယ်။တို့ကဥမာကိုကအောက်ထဲမှာဖြစ်နေတယ်။အပေါ်မှာရေပေါ်မှာဘာဖြစ်နေလဲဆိုတာကြည့်ကြတယ်။ကြည့်ကြတော့အဲ့ဒီလိုမျိုးနော်။ဒီလိုမျိုးလေးခံမြောက်မှာကျေရွာတက်ထားတာ။အဲ့တော့ကိုကြည့်ရှုသူရှိတဲ့နေရာနဲ့ဟိုလေကြည့်ကြတဲ့ဝတ္ထုရှိတဲ့နေရာနဲ့ကတက်နေရာစီဖြစ်နေတယ်ဆိုရင်ကိုကဒီ Facebook လေးတို့ခံမြောက်မှာကြည့်နော်။အဲ့ဒါက binocular မှာလည်းဒီ present လုံးကိုသုံးပါတယ်တဲ့နော် binocular မှာသုံးတာတော့ဟိုပါလဲ G12 ကြာရင်သူကပြတာလေနော်ဒီ present လုံးလေးကိုသုံးပြီးမှကျတော့ဘာလုပ်လဲဆိုရင်ကျတော့ telescope တွေက telescope တွေရဲ့အလျားကသူကအရှိကြီးလေအနည်းဆုံးနှစ်ပေခွဲသုံးပေလောက်ရှိတဲ့ size ကြီးပြီးရင်ထောင်ပြီးမှစမ်းကြီးနဲ့ကြည့်ရနော်အဲ့တော့အဲ့လိုမျိုးကိုရဲ့ပတ်ဝန်းကျင်ပေါ့နော်ရှုခင်းနေပါတယ်ကိုကြည့်ကျင်တယ်ခီးတွေပါရဲသွားတော့နော်အဲ့ဒါကြီးကိုတည်ဆောင်ရတာမလွယ်ဘူးလေအလွယ်ကိုတည်ဆောင်လို့မရဘူးအဲ့တော့ဘာလုပ်မလဲဆိုတော့ဒီ telescope မှာပဲသူကနည်းနည်းအဝေးကြီးကိုပဲဟိုဘောပစ္စည်းကအလျားတူတယ်ဆိုရင်အိတ်ဆောင်ပြည့်တည်သွားတာလွယ်ကူတယ်အဲ့တော့အဲ့ binocular ထဲမှာကျတော့အလျားကိုတူအောင်လို့ prism လေးတွေထည့်ပြီးတော့မှသူက telescope ကိုအလျားကိုတူအောင်လုပ်လိုက်တာလုပ်လိုက်တော့ binocular နော်တူတူလေးနဲ့ကျတော့ခရီးဆောင်ပြီးတော့ကိုယ်ကကြီးပိုင်းထွက်တဲ့ခြင်းကြံဒီ binocular လေးနဲ့ကိုယ်ပတ်ဝန်းကျင်ရှုခင်းနေပါလေကိုလေ့လာလို့ရတယ်ပေါ့နော်အဲ့လိုဒါလေးကဒါလေးကအလျားတူအောင်ပြုလုပ်တာဘိုင်းနိုကူလာเนาะဒီနှစ်ဖက်ကြည့်မှန်ဘယ်လိုလဲမှန်ကြောင်းလေးပေါ့เนาะအဲ့တော့ concept of total internal reflection က used to the cutting face and phase of diamond for its brightness เนาะကျေတော့ဘယ်မှာသုံးနေလဲဆိုရင်เนาะဒီစိတ်နေသွေးရဲ့နေရာမှာစိတ်နေရဲ့မျက်နှာစာလေးเนาะစိတ်နေရဲ့မျက်နှာစာလေးတွေကျေတော့ဒီ prism ရဲ့အဲနားလေးတွေလိုပဲသူကဘာလို့သိလဲဆိုရင်တောင်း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 လေးတွေတွေးတယ်နိစိန်တုံးလေးတွေကိုတွေးတဲ့ချိန်ကြတယ်နော်အဲ့လိုတွေးထားခြင်းကဘာဖြစ်နေလဲဆိုရင်စိန်တုံးရဲ့တောက်ပမှုကိုပို့ပြီးတော့မှဖြစ်စေနော်စိန်ရကြိုက်တာနဲ့အလင်းရောင်ထဲမှာတောက်ပနိုင်လို့မျိုးအလင်းကသူ့ကိုရိုက်လိုက်ပြီးဆိုတော့ပြောင်တက်တယ်လို့မျိုးပေါ့မျက်စိရောင်မှာရှိတယ်နော်အဲအဲ့လိုမျိုးလေးဖြစ်အောင်စိန်တုံးရဲ့မျက်နှာစာလေးကိုသူကအဲ့လိုပုံစံမျိုးပေါ့နော်ပရစင်တုံးရဲ့မျက်နှာစာပုံစံမျိုးအဲ့လိုဇောင်းလေးတွေဇောင်းလေးလို့နော်တွေးရပေါ့အဲ့တော့ if the ray entering the diamond နော် diamond နဲ့ဒီ ray sign နဲ့တဝင်တဲ့အချိန်မှာ total reflected from its base เนาะတိမ်တုံးလေးရဲ့အောက်ခြေကနေ total reflected ဖြစ်လာပြီးတော့တဲ့ image from the surface เนาะမျက်နှာပြင်ဘက်ကိုပြန်ထွက်လာတယ်အဲ့တော့ diamond ကဘယ်လိုပြင်ရမလဲကျင်ကြည့်လိုက်ရင် diamond ကပြောင်တက်တယ်ပေါ့เนาะဆိုလက်ထတယ်ပေါ့ brighter ဖြစ်လို့ဆိုเนาะ in order to enhance the brilliant เนาะ brilliant เนาะ phase เนาะ phase of diamond mass cut systematically เนาะအဲ့လိုတောက်ပါမှုလေးတွေလာလာပါပါလေးနေပေးနိုင်ဖို့ရအတွက်เนาะအရင်ဟိုအရင်တွေးထားတာကောင်းပါတော့เนาะသူကတွေးတဲ့လူပုံပို့ပြီးတော့တိမ်တွေးတဲ့လူရဲ့အဲဒီမျက်နှာစာလေးတွေကိုဘယ်လိုပုံစံမျိုးလေးတွေတွေးထားမှာအဲသူရဲ့တွေးတဲ့ systematically လို့ပေါ့เนาะသူရဲ့တွေးပုံတွေးနည်းလေးကိုအသုံးပြုပြီးတော့မှတွေးထားမှာဒီတိုင်း diamond လေးရဲ့သူရဲ့တန်ဖိုးอ่ะเนาะသူရဲ့ပြောင်းတဲ့တောက်ပါတဲ့ဒီလေလက်တဲ့ဥစ္စာတွေကတေးစားသူရဲ့မျက်နှာစာလေးတွေပို့ပြီးတော့မှပေါ်တာပေါ့เนาะကွာတွေးတဲ့လူကဆင် systematically မကြောက်အောင်ဆိုရင်ဒီ diamond ကတောက်ပါဆင်တယ်လို့မတောက်ပါဘူးပေါ့နော်သူအဲ့ဒါလေးကသူကဒီ total internal reflection ကိုအသုံးချလာတဲ့ဥစ္စာဖြစ်တယ်နော်အဲ့တော့ light bite နောက်တစ်ခါဒီအလင်းကိုကြည့်တဲ့နော်မှန်ခံကြောင်းလေးလေနော်အဲ့တော့အဲ့ဒါလေးတွေကတဲ့ support the array until one end of the glass rod နော်ဒီ glass rod လေးရဲ့တစ်ဖက်ကနေအလင်းကဝင်သွားတယ်ပြီးတော့အထဲမှာ transparent plastic rod လေးကိုထည့်ထားတယ်နော်ထဲထားတော့ပြီးတဲ့အချိန်ကျရင်အဲ့မှာ successive total internal reflection occurs နော်အဲ့တော့အဲ့ထဲကိုဝင်လာတဲ့အလင်းတန်းလေးကအထဲမှာနော်ဒီ plastic rock လေးတွေနဲ့နော်သူကဘာဖြစ်လဲဆိုရင်
ဖက်ဖက်ကိုသူကအလင်းပြန်ပြီးတော့ဗာကလည်းဆိုရင် the railway emerged from the other end เนาะတစ်ဖက်ကနေပြီးတော့မှပြန်ထွက်လာတယ်အဲ့ဒီအချိန်မှာကျတော့ကြည့်လိုက်လို့ရှိရင်အဲထဲမှာလေ transparent road is going like that เนาะအဲ့တော့အဲ့ဒီအချိန်မှာဗာပြန်နေတယ်သူကရောင်စုံလေးရောင်စုံအလင်းတန်းလေးတွေပေါ်ပြီးတော့မှလေလှအဲ့တော့ကျတော့ဒါလေးတွေကဘယ်မှာတွေ့နိုင်လဲကျတော့ဟိုခလေးကစားတဲ့ဟိုလေဒီချောင်းမျိုးလုံးနဲ့ချောင်းကြည့်ရတယ်ခဲထဲမှာလေခဲထဲမှာကျတော့ဟိုဘက်လက်လိုက်ဒီဘက်လက်လိုက်ကော်နာလေးတွေကိုချိန်လိုက်လို့ရှိရင်အဲထဲမှာလေအိုးရောင်စုံလေးတွေထက်ပြီးတော့လှတယ်နော်အဲ့တော့အဲ့ဒါလေးတွေအလင်းတွေပြန်ပြီးတော့မှသူကဖြစ်တာနော်အဲ့ဒါလေးတွေပါကဲအဲ့တော့ဒါလေးကတော့ night bite ရဲ့ပုံပေါ်တယ်နော်အဲ့တော့ဒါလေးကလည်း total internal reflection ကိုတုံးထားတာနော်ကဲနောက်တစ်ခါ dispersion နော် dispersion ဆိုတာကြာအလင်းကဖြာထွက်တာ formation of spectrum by prism နော်ဒါ present တော့နဲ့မှာအလင်းဖြတ်သွားတဲ့အချိန်မှာဝင်လာတဲ့ဒီ white light ပေါ့ဒီအလင်းတန်းကိုသူကဗာဖြစ်စေလဲဖြာထွက်စေပြီးတော့မှဗာလဲ spectral line နဲ့သူကထုတ်ပေးရနော်အဲ့တော့အလင်းတန်းထဲမှာကျတော့ဗာတွေပါနေလဲကျတော့ရဲ့ဒီ white light အပြင်မှာနော်ရှိနေတဲ့နေရာလင်းရောင်မီလုံးနေမီကြောင်နေရာလင်းရောင်ကအဖြူရောင်အဲ့အဖြူရောင်ကဘာလို့ဖြစ်နေလဲဆိုအဲ့အဖြူရောင်ထဲမှာကျတော့ဒီအရောင်ခုနှစ်မျိုးပါတဲ့နော် line လေးက9မျိုးရှိတဲ့အလင်း line နဲ့ရှိတယ်ပေါ့နော်ကျတော့မျက်စိနဲ့မြင်နိုင်တဲ့နော်အလင်း line တွေပါတယ်အဲ့တော့အဲ့ဒီလင်းလိုင်းတွေကစုပြီးတော့မှကျတော့အဖြူရောင်လိုင်းဖြစ်နေသူကဖြစ်နေတာအဲ့တော့အဲ့ဒါလေးကိုကျတော့ဗာနဲ့သွားရောမှပေါ်ထုတ်ပြီးကြည့်နိုင်လေ present သူ့သွားရလမ်းကြောင်းလေးမှာ present တုံးလေးကိုခံပြီးတော့ကြည့်ဟုတ်ပြီနော်အဲ့တော့ spectrum ဆိုတာဗာလဲတဲ့ when a narrow pencil of white light နော်ဒီ pencil beam လောက်ပဲရှိတဲ့နော် white light လေးတစ်ခုကိုတဲ့နော် pass through a prism prism တော့ဖြတ်ခိုင်းလိုက်တဲ့အခါမှာ it is split into bands နော်သူကဖြာထွက်သွားတာပေါ့ကိုယ်ထွက်သွားတယ်တဲ့နော် bands are different kind เนาะအဲ့တော့အရောင်စုံအရောင်မျိုးမျိုးပါတဲ့เนาะဒီ band စေးတခုပေါ့เนาะအရောင်မျိုးမျိုးပါတဲ့ရောင်စင်တန်းလေးတွေဖြစ်နေသူကကွဲထွက်သွားတာကိုတွေ့ရမယ်အဲ့တော့ such a band of different color ကိုဘာလို့ခေါ်လဲ spectrum လို့ခေါ်เนาะရောင်စင်တန်းလို့ခေါ်လဲအဲ့တော့ dispersion of light ဆိုတာကိုဘာလို့ပြောရမလဲเนาะ splitting of white light into different color bands เนาะအဲ့လိုမျိုး dispersion ဆိုတာဖြာထွက်သွားတာเนาะဒီမူလဖြူရောင်လင်းတန်းလေးကနေပြောမှာတဲ့ကာလာဘန်းလေးတွေဖြစ် different ကာလာဘန်းလေးတွေဖြစ်ဖြစ်ဖြာထွက်သွားတာဟုတ်ကြတော့ဘာလို့ခေါ်လဲ dispersion တော့ light ဟုတ်ပြီနော်အဲ့တော့အဲ့ဒီထဲမှာကျတော့နော် dispersion ကို light ကိုကြည့်လိုက်မယ်ဆိုရင်ကျတော့ prism တုံးလေးကိုအလင်းဖြူလေးကနော် pencil beam လေးကလိုက်ရိုက်မယ်လိုက်တဲ့အချိန်မှာ prism တုံးလေးမှာအလင်းရိုင်ပြီးတော့မှဒီရောင်လေး9ခုနှစ်မျိုးပေါ့နော်ဖြာထွက်သွားတဲ့နေရာမှာအောက်ဖက်ဆုံးမှာဘာရောင်ရှိလဲခရမ်းရောင်ရှိလဲအပေါ်ဘက်ဆုံးမှာဗာရောင်ရှိတယ်အနီရောင်ရှိနော်အဲ့တော့ violet color က deviate the most နော် from the original pearl white light နော်ပေးထားတဲ့ original pearl white light ရဲ့နော်အများဆုံးနော်တွေ့ဖယ်သွားတဲ့တောင်းဖြစ်တယ်နော်အခရမ်းရောင်လေးကဒါလေးကမူလသွားရလမ်းကြောင်းလေးနိသူ့ထက်တွေ့ဖယ်ထားတဲ့တောင်းကခရမ်းရောင်ကအများဆုံးဖြစ်တယ် red color ကတော့ deviate the least နော်အနည်းဆုံးတွေ့ဖယ်သွားတဲ့နော် original ဘက်ကနေအနည်းဆုံးတွေ့ဖယ်သွားတာကအနီရောင်ဖြစ်တယ်နော်အမြင်အောင်ဖြစ်တယ်လေဒီကြောင့်လေနော်ခရမ်းရောင်ပုံများတယ်အဲ့တော့ refractive index of prism material for violet color has largest value နော်အဲ့တော့ဒီမှာဆိုရင်တဲ့ violet color တက်ဆိုလို့ရှိရင်ဒီ prism တုံးလေးရဲ့ refractive index ကအမြင့်ဆုံးဖြစ်မယ်နော် material ကဘာဖြစ်လဲ prism material violet color largest value အများဆုံးဖြစ်ပြီးတော့မှအမြင်အောင် color အတွက်တော့ smallest value ပဲရမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒါလေးကကြတော့ refractive index နဲ့เนาะ color လေးတွေရဲ့ဘာနဲ့ပွားနိုင်ရှင်ပြီးတွေ့တာလဲ deviation နဲ့နိုင်ရှင်ပြီးတွေ့တာဟုတ်ပြီเนาะအဲ့တော့ဒါလေးကတော့ color လေးတွေဖြတ်ထွက်သွားတဲ့နေရာပြထားတဲ့ပုံလေးပါအဲ့တော့ဒါလေးတွေက video လေးတွေမပြတော့ဘူးเนาะအဲ့တော့သွားပါမယ်နောက်တစ်ခုเนาะအဲ့တော့ခုန video လေးတွေအဲ့ဖြတ်ထွက်သွားတဲ့နေရာကိုပြထားတာပဲလက်တွေ့เนาะအဲ့တော့ under what condition can total internal reflection total internal reflection ဘယ်လိုအခြေအနေမှာဖြစ်နိုင်လဲအဲ့တော့ဒါလေးက optically less than က more than ကနေ optically less than လေးကိုအလင်းတန်းလေးကဖြတ်တဲ့အချိန်မှာရိုက်လိုက်တဲ့ရိုက်တောင်းဒီပါပြမှာလဲ critical angle ထက်ကြီးတဲ့တောင်းနဲ့ရိုက်ခဲ့မယ်ဆိုရင်နော်ကြီးတဲ့တောင်းနဲ့ရိုက်ခဲ့မှတာလင် total internal reflection ဖြစ်မှာနော်အဲ့တော့သူကတောင်းကပမာဏကိုကြိုမပြောပြောလို့မရဘူးအတိအကျနော် critical အဲ့ဒီပေးထားတဲ့ median နှစ်ခုရဲ့ critical angle ကဘယ်လောက်လဲဆိုတာအရင်ရှာ critical angle ကိုတိမှဒီကျေလို့ total internal reflection ဖြစ်အောင်ရိုက်ရမယ်တောင်းကသူ့ထက်ကြီးတဲ့တောင်းနဲ့ရိုက်ရမယ်ဟိုကိုကအတိအကျကြိုပြောလို့မရဟုတ်ပြီနော်အဲ့ဒါဒီ critical angle ကဘယ်ပုံမှာမို့ဒီမှာလဲပေးထားတဲ့ median နှစ်ခုရဲ့နော်
อ๋อดีป่ะเนี่ย refresh index ตามมาหมดเลย object density นี่ประมาณหมดดีเลยเนาะเอออธิกดี total internal reflection ขึ้นมาก็တော့ more dense medium กับเนี่ย less dense medium เนี่ยဖြတ်တဲ့အချိန်မှာပဲเนาะအလင်းကရိုက်တဲ့အချိန်မှာပဲ total internal reflection ဖြစ်နိုင်တယ် less dense နဲ့ more dense ကိုအလင်းရိုက်တဲ့အချိန်ကျရင်တော့ total internal reflection မရှိဘူးဟုတ်ပြီเนาะအဲ့ဒါလေးရယ်နောက်ထပ်မှတ်မယ်တကူက critical angle ထက်ကြီးသော down နဲ့เนาะย้ายขึ้นมาเลยส่วนตู้แท้จี้แต่ตองเบตองเนี่ยย้ายๆคริติคอลแองเกิลแท้จี้แต่ตองผิดเนาะโทเทนดาเนี่ยรีเฟลคชั่นผิดตาเลยเนาะตัวประมาณก็ยอมรู้ไม่เอาป่ะเอออธิกาโทเทนดาเนี่ยรีเฟลคชั่นผิดล่ะไม่ผิดล่ะสรเอาไอ้มีเดียนะคู่เนี่ยคริติคอลแองเกิลบลาแล้วสรเอาอย่างชาเนาะเอ๊ะဟုတ်ပြီနောက်တစ်ခါကျတော့ဒါကပါပေးထားလဲဆိုရင် diver shine နဲ့ flash light တဲ့ upward from the beginning of the water ရေအောက်မှာเนาะရေငုပ်သမားလေးရရှိတယ်အဲသူကဘာလုပ်မှာလဲဓမီလေးကိုရေပေါ်လှမ်းမြောမှာထိုးမှာเนาะအဲဓမီလေးနဲ့ထိုးလိုက်တော့သူထိုးလိုက်တဲ့ဓမီလေးရဲ့เนาะ angle လေးက angle တော့ incident ပေါ့เนาะအဲ42.5 degree နဲ့သူကအပေါ်ဘက်ကိုလှမ်းမြောမှာထိုးလိုက်တယ်အဲတော့သူက driver လေးကဒီနားမှာရှိနေတယ်เนาะသူ့ရဲ့ဓမီလေးနဲ့သူကအပေါ်ဘက်မျက်နှာစာလေးကိုရေမျက်နှာပြင်အပေါ်ဘက်လေးကိုလှမ်းမြောထိုးလိုက်တယ်သူထိုးလိုက်တဲ့ down လေးဒီဘလောက်လဲ42.5 degree နဲ့เนาะ42.5 degree နဲ့သူကဒီ incident angle လေးနဲ့သူကအပေါ်ထိုးလိုက်တာအဲတော့သူထိုးလိုက်တဲ့အလင်းတန်းလေးဟာတဲ့ဘယ်လိုလဲအပြင်ဘက်ကိုဖတ်လာမှာလားမထွက်ဘူးလား now will the light leave the water နော်ရေရေမျက်နှာပြင်အပြင်ဘက်ကိုကျော်ထွက်လာမှာလားလို့မေးတယ်ပြီးတော့ water ရဲ့ refractive index ကဘယ်လောက်လဲ 4/3 လို့ပြီးတော့ဟုတ်ပြီနော်အဲတော့ရေရဲ့ water ရဲ့ refractive index က 4/3 နော်အဲတော့ကျတို့ဒီမှာကြည့်မယ်နိ battery percent ဟောမေးဖတ်မှာလားမထွက်ဘူးလားလို့မေးဘာကိုကြည့်ရမလဲโทเทนอินเทอร์เนลรีเฟลคชั่นဖြစ်မဲ့ဖြစ်ကိုကျွန်တော်ကစဉ်းစားเนาะအဲရေโทเทนอินเทอร์ तू อ่ะခုอ่ะวาเตอร์ကနေအဲဟိုဆိုတေချာသွားပြီ तू อ่ะဗာလဲ optically more dense ကနေ optically less dense ကိုအလင်းတန်းလေးอ่ะဖြတ်အဲ့လိုဖြတ်တဲ့အချိန်မှာဒီလင်းတန်းလေးอ่ะအပြင်ထွက်มาလားအထဲဟိုပဲโทเทนอินเทอร์เนลรีเฟลคชั่นဖြစ်มาလားဆိုတော့ကျွန်တော်ကစဉ်းစားရမယ်အဲ့လိုစဉ်းစားနေမှာဘာကိုတွက်ဖို့လို့သူ့ရဲ့ critical angle ကိုတိမှကျွန်တော်ကပြောနိုင်ဟုတ်ပြီเนาะ critical angle ဟောတာကြောင့်မလို့အရင်ဆုံးရှာမှာဖြစ်တယ်အဲ့တော့ပထမဆုံး critical angle နဲ့ refracting index နဲ့ဆက်သွယ်ချက်ပုံလေးမျိုးလေးရနေဒီပေးထားတဲ့เนาะ critical angle လေးကပေးထားတဲ့ median နှစ်ခုရဲ့ပေါ့เนาะနှစ်ခုမှာရှိနေတဲ့ critical angle လေးကဘယ်လောက်လဲဆိုတာကျွန်တော်ရှာမှာဖြစ်တယ်ရှာလိုက်တော့ဒီမှာ 48 degree 35 minutes ဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်ဒီမှာကြည့်လိုက်မယ်သူ့ရဲ့ right down ကဘယ်လောက်လဲ 42.5 နဲ့ပဲ right တယ် critical angle က 48 degree ဖြစ်တယ်ဆိုတော့ဒီမှာနိုင်ရှင်ကြည့်လိုက်တော့ critical angle တက်သူကငယ်လာကြည့်လာဟမ်ငယ်လာပါဒီမှာလေ42လေနော် 42 ဆိုငယ်တယ်ငယ်တော့ total internal reflection မဖြစ်ဘူးသူကဘာလုပ်မှာလဲတစ်ဖက် median နဲ့ဝင်သွားမှာဖြစ်တယ်ဟုတ်ပြီနော်တစ်ဖက် median နဲ့ဝင်ပြီးတော့အလင်းရိုင်မှာဖြစ်တယ်အဲ့တော့ကျတော့က i ငါတဲ့နော် 42 degree 42.5 degree ဆို minute ပေါ်လိုက်တော့ 42 degree 30 minute ဖြစ်တယ်critical angle က 48.35 minutes ဆိုတော့ i က ic ထက်ငယ်တယ်ငယ်တယ်ဆိုရင် total internal reflection မဖြစ်ဘူးမဖြစ်တဲ့အတွက်ကြောင့်မလို့အလင်းတန်းလေးကတစ်ဖက် median နဲ့ကိုဝင်သွားမှာဖြစ်တယ်ဆိုပြီးတော့ဒီမှာဖြည့်ပေးရတယ်ဟုတ်ပြီနော်အဲဒီအလင်းတန်းလေးကဒီလိုမျိုးမေးတယ်ဝင်မလားမဝင်မလားဆိုမေးရခြင်းကြောင့်ရင်ကသူကအဲ့ဒီအလင်းတန်းလေးက critical angle တော့ total internal reflection ဖြစ်မဖြစ်ဒါတွေကိုစစ်ဆေးခိုင်းတာစစ်ဆေးလိုက်လို့ total internal critical angle ကိုသိပြီမူလရိုက်တောင်းနဲ့နှိုင်းရှင်ကြည့်လိုက်မယ်နှိုင်းရှင်ကြည့်လို့ကြီးသလားငယ်သလားပေါ့မူဒီတော့ total internal reflection ဖြစ်မဲ့ဖြစ်ကိုဖြေရမယ်ပြီးလို့ရှိရင် critical angle ထက်ရိုက်တောင်းလေးကငယ်ခဲ့မယ်ဆိုရင်တစ်ဖက်ချမ်းကိုဝင်နေမကြီးခဲ့မယ်ဆိုရင်တော့ total internal reflection ဖြစ်ပြီးတော့မှတစ်ဖက်ချမ်းကိုမဝင်ဘူးလို့ကျတော့ဖြေပေးရဟုတ်ပြီနော်ဒီဖြေလေးကဟိုကဒီမေးခွန်းလေးကိုကြောင်းရေးလို့ရဥပမာဒီနေရာမှာ50 degree နဲ့ရိုက်တယ်လို့ရေးလိုက်ရင်တော့ကျတော့ဘာလုပ်ရမလဲဒါလေးကိုတွက်လိုက်တော့48.35 ဖြစ်နေတော့เนาะ i greater than ic ဖြစ်တယ်အဲ့တော့ total internal reflection will occur လို့ဖြစ်ဟုတ်ပြီเนาะအဲ့တော့ the light will ဗာလဲ enter into the air ဆိုပြီးတော့ကျတော့အဲ့လိုကြောင်းမြန်ပြန်ဖြေးပေးရဟုတ်ပြီเนาะကိုပေးလိုက်တဲ့ incident angle နဲ့ရမယ်เนาะဒါလေးဒီလိုပဲเนาะ exercise 8လေးရေခဲတုံးလေးတဲ့ရေခဲတုံးလေးတုံးနဲ့သူ့ရဲ့ refracting index က 1.31 ချက်နော်ပြီးတော့သူ့ကိုဗာနဲ့ဘယ်မှာထားတာမလဲ glass လက်ပေါ်မှာသူ့ကိုထားလိုက်မယ်နော်ဖန်ပြားလေးပေါ်မှာတင်ထားမယ်ဖန်ပြားလေးရဲ့ refracting index က 1.6 ဖြစ်
light passing from the glass slab to the ice เนาะဒီကဲတော့ဘက်ကို glass slab ကနေပြီးတော့မှလင်းတဲ့နေရာဝင်လာမယ်အဲ့တော့ဒီမှာ glass slab ရဲ့ refracting index ကရေခဲတုံးရဲ့ refracting index တဲ့ကြီးရဲ့ကြီးရောဒါလေးက median modern median နဲ့ less than median နဲ့ကိုသွားတယ်အဲ့တော့ angle တော့ incident က35 degree နဲ့ရိုက်တယ်လို့သူကပြောတယ်အဲ့တော့ the way the ray entered the ice ကိုမေးထားတယ်အဲ့တော့ဒီနေရာမှာလည်းကျွန်တော်ကဘာပဲစဉ်းစားမှာလဲခုနကလိုပဲဒီ median နှစ်ခုမှာ critical angle ကဘယ်လောက်လဲဆိုတာအရင်ရှာနော် critical angle ရှာပြီးမှဘာလုပ်မှာလဲ critical angle နဲ့သူ့ရဲ့ right down နဲ့ကိုနှိုင်းရှင်ကြည့်မယ်အဲ့တော့ right down နေ critical angle ထက်ကြီးတယ်ဆိုလို့ရှိရင်ဒီလာတဲ့လင်းတန်းလေးကမူလလာရ median နဲ့ကို total internal reflection ဖြစ်မယ်လာတဲ့လင်းတန်းလေးကနော် critical angle ထက်ငယ်တယ်ဆိုရင်တော့သူကဘာဖြစ်မှာလဲတစ်ဖက် median နဲ့ကိုသူကဖြတ်ဝင်သွားမှာဖြစ်တယ်နော်အဲ့တော့အဲ့ဒါလေးကိုကျေလို့နော်တွက်ပြီးတော့ရှင်းပြရမယ်အဲ့တော့ the ray enter with the ray if the ray enter တဲ့တကယ်လို့များအလင်းတန်းလေးကဒီရေခဲတုံးထဲကိုဝင်သွားတယ်ဆိုရင်တဲ့ angle of refraction ကဘယ်လောက်လဲဆိုတာဆက်ရှာပေးပါတဲ့သူကပြောထားတယ်အဲ့တော့ဒီမှာပထမနော် angle of incident critical angle ကိုရင်းရှာတယ်ရှာတဲ့နေရာမှာဒီမှာလေနော်ကျေတို့ကဒီတစ်ခါကသူက air နဲ့သွားတာမဟုတ် glass to ice သွားတာဖြစ်တဲ့အတွက်ကြောင့်မလို့နော်ကျေတို့ကဒီ critical angle equation လေးကိုအရင်ရေးမယ်သူက ing equal to 1 by sin ic ဖြစ်တယ်။အဲ့တော့ကျေတို့က ng by ni က1 by sin ic နဲ့ညီတယ်။ဒါလေးရဲ့ဆက်သွယ်ချက်ကနော်။ဒါလေးကအရှိမ equation တွေသိမိတာ။အဲ့တော့ဒီနေရာမှာကျေတို့ကသက်ဆိုင်ရာသူ့ရဲ့ refracting index ကိုထည့်ပြီးတွက်လိုက်တော့ critical angle ကိုရ။ရလာတဲ့ critical angle နဲ့ i နဲ့နှိုင်းရှင်ကြည့်တယ်။ i ကငယ်နေတဲ့အတွက်ကြောင့်မလို့ under the ice ဖြစ်မယ်နော်။အဲ့သူက refraction ကို angle refraction ကိုမေးထားတော့အဲ့ဒါကို snail လို့သုံးပြီးတော့နောက်တစ်ကြိမ်ပြန်ရှာပေါ့ angle refraction ဟုတ်ပြီနော်အဲ့တော့ဒါတွေကတော့ကျွန်တော်နော်ဒီဘက်ဒီဘက်အဲဒီ sin 30ရယ် sin r ရယ် sin r ကိုဒီဘက်ပို့ sin 30တန်ဖိုးကြည့်ဒီရရတန်ဖိုးလည်းသွားစားနောက်ဆုံးမှ sin inverse နဲ့ပြန်ရှာလိုက် r တန်ဖိုးရဟုတ်ပြီနော်အဲ့ဒါနဲ့ရှာရမယ်ဒီ sin မျိုးမချေအောင်နော်ကဲအဲ့တော့ကျွန်တော်ဒါလေးကပြီးပါပြီအဲ့တော့ဒီမှာလည်းဒီလိုပဲပေါ့နော်ဒါခုန critical angle နဲ့ total internal reflection ကိုတွက်ထားတယ်နော်ဒါလေးကပေးထားမှာမလို့ကျေလို့ကိုယ့်ဘာကိုယ်လိုက်တွက်လောက်တော့နော်ဟိုလေးဖက်ကဲအဲ့တော့ဒါလေး stop share ရအောင်နောက်တစ်ခါ